ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရယ်ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်စံနှံလေးကတော့စာရေးဆရာမောင်တင်ဆန်းရေးသားထားတဲ့ဥဖိုးဝေနဲ့အလင်းတို့သွားကျင်သူများဆိုတဲ့စံနှံလေးရဲ့အစားဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ဇာလန်ချောင်းရံလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်အသေးသေးတင်ဆက်သိရှိဖို့အတွက်ကတော့ဘေးနား Notify Bell လေးနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာလန်လေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးကြီးပဲဖြစ်ပါတယ်ရှင်။ချမ်းသာကြီးရွာလေးရဲ့ညအချိန်မှဖြစ်ပါတယ်။အဲဒီရွာလေးရဲ့တောင်ပံပိုင်းမှာရှိတဲ့အိမ်လေးတိုင်ဟာညအချိန်မတော်တဲ့အထိမိထွန်းထားတယ်။ပြင်းအောင်ပြင်းခင်းအိမ်လေးရဲ့အပေါ်မှာတော့ဥဖိုးဝီသူရိယာနဲ့အတူအိမ်ရှင်ဖြစ်တဲ့ဦးဝင်းမြင့်နဲ့သူ့ရဲ့ဇနီးတွေတို့ရှိနေပါတယ်။အိမ်ရှင်လင်းမယားမှာသားတစ်ယောက်ရှိပြီးသူတို့ကတော့သားဖြစ်သူအောင်တောင်ရအထဲမှာရှိတဲ့တဲမှာသွားအိတ်ခိုင်းတာရယ်။ဦးဝင်းမြင့်ရဲ့ဇနီးဖြစ်သူဒေါ်နီဟာဦးဖိုးဝေအရှိမထိုင်ရမှလက်အုပ်ချထားတယ်။အခုညဟာလာပြင်းညဖြစ်တယ်လို့အချိန်ကလည်းတကောင်ရံကိုရောက်လူလူအချိန်လည်းဖြစ်ပါရယ်။အဲ့ဒီနောက်တိတ်ဆိတ်ငြိမ်သက်နေတဲ့အချိန်တွေကိုဦးဖိုးဝေမှစကားသံခတ်တိုးတိုးနဲ့ဖြိုခွင်းလိုက်ပါရယ်။ဒူမာကြီးအခုဒူမာကြီးရဲ့ရုံနဲ့နံကဘလို့ခံစားနေရလဲ။ကျမရဲ့စိတ်တွေကနာမငိန်ဖြစ်နေပါတယ်ဆရာကြီးပြီးတော့တိတ်အခိုးငွေတွေကိုစားကျင်နေပါတယ်မင်းအချိန်ကနီးလာပြီ哦ကဲတချားအဖိုးတွေထဲမှာရောတာမန်လူအဖြစ်နေသွားကျင်နေသူတွေရှိနေလားရှိပါတယ်ဆရာကြီးတူမာကြီးတို့ရဲ့စိတ်ကိုအလင်းစီသွားဖို့တကယ်ပဲစိတ်ပိုင်းဖြစ်ပြီးပြီလားကျမတို့တွေအချိန်ကြာလာလေးလေးမကောင်းတဲ့စိတ်တွေဝင်လာလေးလေးဖြစ်နေပါတယ်နောက်များဆိုရင်ကျမတို့ရဲ့မကောင်းတဲ့စိတ်တွေကိုထိမို့မလွှဲနိုင်လို့အမားတွေမလုံးမိခင်ပညာတွေကိုစွန့်ကျင်တာပါ။ဦးကြီးနားလဲပါပြီ။ဒီညတော့နောက်ဆုံးအနေနဲ့ဒူမာကြီးရဲ့မိတ်ဆွေတွေကိုနှုတ်ဆက်ပြီးတော့ပြီးရင်ပညာစွန့်ကျင်တဲ့အပေါင်းအသင်းတွေကိုပါခေါ်လာခဲ့တော့ဦးဖိုးဝေအဲ့ဒီလိုပြောလိုက်တဲ့အချိန်ဟာညတကောင်ရဲ့အချိန်ဖြစ်နေပြီးသူ့ရဲ့စကားဆုံးတာနဲ့ဒေါ်နီရဲ့မျက်လုံးအစုံဟာမီးတောက်တဲ့အလင်းရောင်များထုံးလင်းလာပြီးတော့အမိဝမ်းရဲ့တရေတီတဲ့တံခွေလင်းကအိမ်ပေါင်းဝါစီကိုလှိမ့်သွားပြီးအိမ်ပေါင်းဝါမှတဆင့်ကောင်းကင်ရံကိုပြန်တက်သွားပါတယ်။ဥဖိုးဝေတူရိယာနဲ့ဥဝေမြင့်တို့ဟာအိမ်လေးပေါ်မှာထိုင်ပြီးမိသည့်စကားမှမပြောဘဲငြိမ်နေကြပါတယ်။ဥဝေမြင့်ကတော့သူ့ရဲ့ဇနီးတဲ့အတွက်စိတ်လှုပ်ရှားနေပါတယ်။သူဟာအစပိုင်းမှာဇနီးဖြစ်သူပညာသေးဖြစ်နေတာကိုအမှန်စင်စစ်မသိခဲ့ပါ။နောက်များမှဇနီးဖြစ်သူဟာလာပြင်းနဲ့ရောက်တိုင်းတိမ်ခိုးတိမ်ငွေများကိုရှူရှိုက်စားသုံးနဲ့ပညာသည်တယောက်ဖြစ်မှန်သိလိုက်ရပါတယ်။ဒါပေမဲ့လည်းငယ်လင်ငယ်မယားဖြစ်တာကတကြောင်မိသူ့ကိုမှဒုက္ခမပေးနဲ့ပညာသည်ဖြစ်နေတာကတကြောင်ကြောင့်အပြစ်မဆိုပေကြီးကြီးပြူပြူနေလာခဲ့ပါတယ်။နောက်ပိုင်းကာလများရောက်လာတဲ့အခါဇနီးဖြစ်သူမှာတော့စိတ်ကြမ်းတမ်းလာရာမိန်းမဖြစ်သူကိုယ်တိုင်မှလိုလိုလားလားပင်သူမှပိုင်းဆိုင်ထားတဲ့ပညာရများကိုစွန့်ကြံလာတယ်။တာမန်ပညာသင်မဟုတ်တဲ့အတွက်ဖျားရှိမှလက်အုပ်ချီပြီးတရဏဂုံသုံးပါးရုပ်ဆုံလိုက်တာနဲ့ပညာရက်များမရှိတော့ဘူးဆိုရင်အရက်သုံးစကားဟာလွယ်ကူမနေပါစူတချောင်းစူးနေကအဲ့ဒီစူအားဖယ်ပြေးဖို့ရာအတွက်လိုအပ်တာများရှိပါတယ်စူးစူးခံရတဲ့ကာယကံရှင်ဟာလည်းစူးရဲ့အတိတ်အနက်အလိုက်စူးနှုတ်ချိန်နာကျင်မှုကတော့ရှိပါတယ်မနှုတ်ဘဲထားကအထမ်းထက်အစွဲလေးဖြစ်နိုင်ပါတယ်အဲ့ဒါကြောင့်ဦးဝင်းမြင့်ဟာအခါအခွင့်တင်တာနဲ့ဇနီးဖြစ်သူရဲ့ပညာရက်များစွန့်လွတ်နိုင်ဖို့ဥဖိုးဝေကိုပေးဆောင်လာခြင်းဖြစ်ပါရယ်ဥဝင်းမြင့်ဟာအတွေးပေါင်းစုံနဲ့ငြိမ်သက်နေခြင်းအိမ်ဝိုင်းဝါမှာအမျိုးသမီးတူပေါ်လာပါရယ်အဲ့ဒီအမျိုးသမီးဟာအသက်အပြင်40ကျော်အရွယ်များသာရှိပြီးဇပင်ကိုဖောင်းရချထားကောင်ထမိန်တူတူဝတ်ထားပြီးတော့မျက်နှာကလည်းမာကျော်ခတ်ထန်လှပါရယ်အဲ့ဒီနောက်အိမ်ထဲကိုဝင်လာခြင်းထိုင်နေတဲ့ဥဖိုးဝေတို့တောင်းရောက်ခြင်းမှာဦးဝင်းမြင့်ကဘသူလဲနေရမင်းနေရယောက်ျားလားဘာပြောတယ်နေရအသက်ရွယ်နဲ့ငါမိမောင်မင်းနီလို့ခေါ်နေရလားနေတိတ်စကားများတာပဲဟုတ်လားမဟုတ်ဘူးလားပဲပြောပါဟုတ်တယ်နေရဘသူလဲနေရနေမိမောင်ရဲ့ပညာတွေကိုနှုတ်ဖို့ဆရာခေါ်ထားတယ်ဆိုတာသူတို့လားအဲ့ဒီအမျိုးသမီးဟာဦးဖိုးဝင်နဲ့သူရိယာကိုကြည့်ပြီးလက်ညှိုးထိုးပြရင်စကားဆိုပါတယ်အဲ့ဒီအခါဦးဝင်းမြင့်ကဟက်ကောင်မနေအတော်မိုက်ရိုင်းပါလားငါအိမ်မော်လေ
အချိန်မရှိတက်လာသေးရဲ့ငါအဲ့တဲ့ကိုလည်းမိုက်ရိုင်းနေသေးရဲ့နေရပါလေငါဘာဆိုတာအရေးမကြီးဘူးနေမိမကိုပညာနှုတ်ဖို့အတွက်ငါလက်မခံနိုင်ဘူးဟဲ့အမျိုးသမီးဟာခတ်တူတူဝှက်ထားတဲ့သူ့ရဲ့ထမင်းကိုဆွဲပြီးရန်တွေ့နေရအတော့ကိုမြင်မကောင်းတဲ့အနေအထားဖြစ်သွားလို့ဦးဝင်းမြင့်ကမျက်နှာလွှဲလိုက်ရတဲ့အထီးဖြစ်ပါတယ်အဲ့ဒီနောက်ဦးဝင်းမြင့်ကဒီမှာမိန်းကလေးကျောက်တော့မနှောက်ရပါနဲ့နှောက်ရတာမဟုတ်ဘူးနေမိမကိုကာကွယ်နေတာတော်စမ်းမှာနေရပါမို့လို့ဒီစကားပြောနေရလေသစိမ်းအမျိုးသမီးနဲ့ဦးဝင်းမြင့်စကားများနေပေမဲ့ဦးဖိုးဝင်နဲ့သူရိယဟာမြည်သည့်စကားမှဝင်းရောက်ပြောဆိုခြင်းမပြုပါအဲ့ဒီနောက်သစိမ်းအမျိုးသမီးဟာသူမအားပြန်မပြောဝင်မှုအထင်ရောက်သွားဟန်ရှိပါတယ်။ဦးဖိုးဝင်နဲ့သူရိယကိုလည်းစတင်ပြောဆိုပါလေတော့တယ်။ဟဲ့နင်တို့ကအထက်လန်းစရာတွေလား။သစိမ်းအမျိုးသမီးဟာသူမမေးတာကိုပြန်လည်ဖြေကြားခြင်းမရှိရဲ့ဦးဖိုးဝင်တို့အားရိုင်းဆိုင်စွာစတင်ဆက်ဆံလာပါလေတော့တယ်။နင်တို့တွေကြည့်ရတာဆရာလိန်နဲ့တူရင်ဘာမှတက်မဲ့ပုံလည်းမပေါ့။ဦးဖိုးဝင်ကမြည်သည့်တုံ့ပြန်မှုမျိုးမှမလုပ်ကြကြောင်းအိမ်ရှင်ဖြစ်တဲ့ဦးဝင်းမြင့်ဟာမနေတာတော့ပင်သစိမ်းအမျိုးသမီးအောင်အိမ်မော်မှနှင်းချနေပါရဲ့ဟက်ကောင်မနေရအတော်ရိုင်းပါလားငါအိမ်မော်လည်းတက်လာသေးရဲ့ငါရဲ့ဧည့်သည်တွေကိုလည်းရိုင်းသေးရဲ့နေငါဒီဝါကလည်းမဟုတ်ဘူးနေရဧည့်သည်ကမဟုတ်ဘူးငါအိမ်မော်ကစင်းတော့အမျိုးသမီးဟာမခက်လေးစားကြဲလောင်စွာရီမောနေတာကြောင့်ဦးဝင်းမြင့်ကမကြိမ်မနှက်ဖြစ်ပြီးမတည့်ရက်ဖို့ပြင်လိုက်တော်လေထမင်းရဖြစ်ပြီးတော့အမျိုးသမီးဟာသူ့ကိုကြည့်ပြီးတော့လက်ခုပ်လက်ဝါးတီးကသဘောကျစွာရီမောနေပါတော့တယ်။ကောင်းကင်ယံမှာလိတ်ခွေနေတဲ့အမျိုးသမီးများဟာအယောင်တလန့်လန့်နေပြီးတိမ်များကြားထဲမှာရီမောနေကြတယ်။အဲ့ဒီမြင်ကွင်းအားမြေပြင်မကြီးကမီးလုံးများလို့သာထင်နိုင်ပါတယ်။ရက်ရွာမှာလူများဟာအဲ့ဒီအရာကိုစုံထောက်စားတယ်လို့ခေါ်တွင်ကြပါတယ်။တိမ်များကြားထဲမှာအယိုးအစစ်များမပါတဲ့အလားလုံးခွေနေတဲ့ပညာသည်များဟာတိန်အခိုးငွေများကိုပဇံများဟပြီးစားနေရင်မှအချင်းချင်းစကားဆိုနေကြပါရဲ့မနီနေပညာတွေစွန့်တော့မယ်ဆိုအေးငါဒီနေ့တော့မလာတော့ဘူးလို့တွေးနေတာပညာတွေမရှိပဲနေနေနိုင်လို့လားနေနိုင်အောင်စူးစမ်းရမှာပေါ့ငါတော့မနေနိုင်ပါဘူးငါ့ကိုမျက်စောင်းထိုးကြည့်ရဲ့ကောင်မတွေကိုငါအကြောင်းသိအောင်ပြရအောင်မေငါလဲအဲ့ဒီစိတ်တွေပေါ်လာလို့ပညာတွေစွန့်ချင်တာပညာတဲ့ပဲဟဲ့ပညာနဲ့ပြုစားတာစမ်းလို့လားလိမ့်ခွေနေပြီးတိမ်များကြားထဲမှာမီးတောက်ပမာအယောင်များတောက်ကတိမ်ညွတ်စားနေကြတဲ့ပညာတဲ့များပြောနေကြတဲ့ဇကားဖြစ်ပါတဲ့လေးရောက်တော့ပညာတဲ့တို့ထဲကဒေါ်နီအောင်တခြားသောပညာတဲ့တို့မှဇကားဆိုနေခြင်းဖြစ်ပါတယ်အဲ့ဒီနောက်ဒေါ်နီယောက်မီးစူးမပါအောင်လားမင်းကိုတွားခေါ်တာပဲဒီကောင်မကလည်းမင်းလိုပဲပညာစွန့်ကျင်နေတာငါအိမ်မှာငါပညာကိုအလူခံမဲ့ဆရာတွေရောက်နေတယ်။သူတို့နဲ့များပြဿနာတက်နေလားမသိဘူး။ငါလည်းမပြောတတ်ဘူး။ငါပြန်လာအောင်မေ။ညီတို့လည်းကောင်းကောင်းမွန်မွန်နေကြ။သူတစ်ပါးတစ်ဖက်သားကိုဒုက္ခမပေးကြနဲ့။အကြလား။ဂျော်နီဟာတိမ်များကြားမှအောက်ကိုလိမ့်စင်းဖို့ပြင်လိုက်စဉ်သူမရဲ့ဇပင်ကနေပြီးတယောင်ယောင်ကဆွဲခေါ်သွားတာမို့အလိုရှိရာကိုမသွားနိုင်မေ။ထိုသူခေါ်ရနောက်ကိုသာပါသွားနေပါရဲ့။အနောက်မှာတော့သူမရဲ့အပေါင်းအသင်းများလည်းလိုက်ပါလာကြပါတယ်။မကြခင်အချိန်မှာတစ်ပင်ကြီးများပေါက်ရောက်နေတဲ့တောင်ထိပ်တစ်ခုကိုရောက်လာတယ်။အဲဒီအခါမှာဒေါ်နီရဲ့ဇပင်ကိုစွဲခေါ်လာသူဟာဇပင်ကိုလှုပ်ပြီးဒေါ်နီအားတောင်ထိပ်မြေကွက်လက်စီကိုပြစ်ချလိုက်ပါတယ်။မီးတောက်ပမာလင်းလန့်နေတဲ့ဒေါ်နီရဲ့ခန္ဓာကိုယ်ဟာမတောက်ပါတော့သလိုခွေခေါက်နေတဲ့ခန္ဓာကိုယ်ဟာလည်းပြန်လည်စံတန်းလာပြီးတာမန်လူတစ်ယောက်အနေထားကဲ့သို့ပြန်ရောက်လာတယ်။လာရောက်ထုံးလင်းနေတဲ့တောင်ထိပ်မှာဒေါ်နီလဲကျနေပြီးသူ့ရှေ့မှာတော့မျက်နာခတ်ထန်လာတဲ့မိမဲ့ပြိုတယောက်ထိုင်နေပါတယ်။သူ့ရဲ့နောက်မှာဒေါ်နီရဲ့အပေါင်းအသင်းများကစိုးထိတ်နေတဲ့မျက်နာတို့နဲ့ကြည့်နေကြပါတယ်။အမျိုးသမီးဟာရုပ်ရည်နဲ့မလိုက်ဖက်လာစွာခတ်ထန်မကြောတဲ့ဇကားတန်နဲ့သူ့မရှိကဒေါ်နီအားဇကားဆိုပါတယ်။ကောင်မ၊နေရပညာတွေစွန့်မယ်ဆို။ဟုတ်လား။ဟုတ်တယ်။ဒီမကောင်းတဲ့ပညာတွေနဲ့ငါမရှင်းတန်နိုင်တော့ညီရအတော့တတိကောင်းနေရပေါ့လေငါ့ကိုလှုပ်ပေးတော့ငါတို့ရထားတဲ့ပညာတွေကလွယ်လွယ်နဲ့စွန့်လို့ရမယ်များထင်နေလားမိနီမိမဲ့ပြိုလေးဟာအမြင်အရဒေါ်နီရဲ့သမီးအရွယ်သာရှိသေးတယ်
Eddie is your main calatiago. Tony a bowie. Tene to myaga. A bejo. Tony a chong yadali. Eddie lo chong yazema. A chong shibari. May me purely bones and piny dolly. To maha. A te ya tony be pibi. A dre chong yene. So oma deo da pibari. Eddie a dra. A long a chong ni jenny pibari. May me purely deo ye go cana tego. Tongu tara janda. Pure me noonay nijin pibari. To maha. May walo a mi yabi, a co dung o mo mashi, pinya de mia, alo temaro, pinya a mi son piaga, a dobby yes a dedu dia piabari. May waha, do mashi mashi nidi, Johnny go len yo to laga, do ma ye anama, pinya de miago, come mama saga solari. Gang mari, mataja, di pinya go so ne bedumaso, pero ma a shin solo jama maho pu sorabe. Naro jatare pinya yago. So jene sore gang ma ye, set them below pime sura, neno a jen zi taja. Me waha, do ma ye lego, the cool google so near hand pulaya, Johnny ga, do ma ye lebingo, lana pane gami, a dashu jahan piani bari. Eddie now me waha, meti mesa, with an alcansani yari, Johnny o tibi, the cake in a shi moni bari. Eddie now, ye so hand putari lego, a bogo meow lego, Johnny Halley. เมียเปียงอ่ะไล่จ้อตะบีเลบอโกตะเพียเพียเนี่ยเหมี่ยวตะตั๋วบีโจ้ซวยฉะคั่นทายาเรลูติยอกบะมาเวทนาโกเปี้ยสวาคั่นซาเนียาเรเอติอะเพียเป็ดโกเมียเนียาเรดอนีเยอะป้องมาต้องยอกโตเลยเมวายะชิมาดูท่องไล่จาบีอะมาจีตะคาลอกจ่อคว้นโลเปบาจะมารุตู้อะซาจ้องมาเรเนโนอ่ะตู้โกอามะคั่นไหนลุล่ะจะมารุตู้โกเผียงพะบะเมมะตั้นไล่บาเนอะมาจี Neno luo, neno bionina, tejala, tejabare emaji. Gay, era sole piozibo. Mejabu so yeno, takare siwe chuebime. Ho, hokeva emaji. Mewaha, santantare lego lunaje eka. Johnny libo ga pianjalabi. Chow to ho ho soga. At that pianso shuni yabi. Yebi ma le zani bari. Eti ekama. Jane a bampo don yao doli. Johnny ye enago labi. Pegu labio. Euna tenswani, saga so jali, eh? Many, eh? Naru piobare, Naru pinaria, solo mea babu surao, a coon nico tare siali, bama materna mumahola. Below lo dina mare, Narua, turo matina laute, down anybe shawniao. Eh, many cortare sia, ba soama machibu temare, a bound de miaga. Nito be shonji mu machi segamo, Johnny garo. Upo widow are a cool tenti shonji ne di bari. Era jow, a ten shubi, zaka piola nainane. Johnny ha, do ma go jo baby shanine, mewa go ji lega. Jamaro, di pinya shadu soma, paye te bazi, magane pinya shago, nene lira machi se geno. Ba? Mewa ha se so no no, do ma ye sabi nobi, lebo ma web yanine, yellow no gali, dame maho jobine. A few young yabby, men alone nilia, Johnny o pay matari, dinya de don yabin lamp yabby, Johnny go pay matara go lucha gaby, kala lama shani lajari. Uwe me ye a ma pibari, a tego shalari, the say a mule the miha, do ma ye biosagago, piame bio namatown lonely, upo winne duria, dotabo tani, eh? Era api, a ten jelang swane saga bioni, eddie a mule the miye a danjang. Bangwenjema, Lumia no gong jabi, Layao Susan jamago, so ye ne du maro, uwe mi pibari. A janja ao, jela soa o his sagasu ni dolly. Bangwenjema, Luma bione, quem yabi mahalo, uwe mi e o jabiani. Jabi me, du bintari, upo widu a, so gani de edi emu de mi a, dasi mata, denjo me maho bala. Era jao, a dan mamani, sabi da yabiani de. Mengele, ni a don lone bino, nae moa seza. Nea, a don donabe. Naro pinya rego, ba a se ma machine, say ya shang yang gongiga, tobe lo mijao. A tay a den jareti, sagama biore upo weha, do ye shima, tame so na swebi, sagaso nee, a mute migo de ta tibi. Nea dima naro shan drini, ne kila ba ti esuri, many yaro, toka shawni laubi. Ne, ba saka pyo ra le. Ne, ya ba di lo le.
may we sure, Tongu tare, pinya de soyeno, nate di babo. Upo we is a gajo, the say a mute the miha, tuma mielongo, keta may lay barre, edi now to kuku ah, so ye tailane a mujane, a moga sentorane, chetin me quake hobby, a jamia dog balaga, gang in shango, piente dolly eh? Edi a mute the me piente dolleca, u wimia, so ye tailane hane. Say adi, jong me ma. Toka shone villa. Bama mabuane, Majaki, a jansong, diaro mama. Upo we a sagato, Uwimi, a name a seta daya shadori. Tabi mele, the nip you do a bo, so ye say to maro, Kintoa geno meshiba. Erato, a pimbago, pietra dwabi, Milo the dene, Gangin bo pienta dwari, the same a mute me a, Yeti ne mi barori. Dota maho a pine, Mewaha. Yeboma lejani, Donia, Samate Wamate Tini Yema, Jelane Dani, Saka Subari. Gangma, Pinali, Madame Kangumia, a dead baby, Somerella. Napinya, Nabada, Soji, Some, Nene Basai Lule, Mewa. Ba? Ne, no, below call I dali, Piosa Gangma. Neo, Mewa Lura, Makotemu, Makansuwa Mazilo, Cordena. Ha ha ha. Ne, say Tapio. Mate Kelly, me jada dabio. Mewaha, all night do the yapama, she money be. Johnny ah, the nasa with the water count the way, tinny barry. Eddie now mewaha, Johnny ye and now, Malamma gamma shanidi, Pina de miago, the chang is out jilaya, the row along don't wabi, down and long larajo, mewa ah, yellow jinso on me, Mati ye piny jari. Eddie now mewaga. Hogang mari, ne no bureau. Digama, Pio in Shama Basu. A cool ting or jizza mao, a swan nebala. Oh, tomorrow, madwabari, quello beba, a mazi. Doza, Nido saga, natown leja, na mari. Gay, Neno, na kinda, lo me mahola. Lo bame. Pinya de and you the me don't yaw ye sagajo. May waha, the bojas or tetch up young lady. Gay, era sui, Neno menu, talaja. May wa ye sagajo. Many a bawi. Pinya de amu the me don uli. Eh o don no dojari. Pinya de don utema. Dea do amu the meha. Mewa ah. Miena yung is one. Down manly bari. Amaji eh. Eraro malobias in eche. Bale. Nia nasagao a canala. Mahobong amaji eh. Jama amakan wimabu. Jabe me. Go ye abound demo. Jamaro piamatanai. Eti amu the me. Saka piso ame, pioche meala. Leboma, legaya chega yane, a tesu jabi, yellow bulo nebi piabare. Mewaha, waitana piso a cansaniare. Pinya de amute meo jibi. Chimo bio, saka so like debare. Bello le, nasagago and dojene gangma. Ne le mendi edra, a te a te cameo. Lego santami, saka so nere mewaha, do ye lego artebi, lay to me hem pianese. Me long to long thra, pinya de diaga, do go a shame ne pinswa winsong le dajo, a name a handsome piadoya, a da kaya luniba, pinya de amu the miga, ye be mogo jaw dobi, with the nago, matimasa kansa niari. Eddie now mewaha, do go win dite, me long thra, pinya de a, a de cha jinisema, Eddie pinya de maro, de pi pi, quake only a ma pyang dobi, uwin me a ma, upo widow a, Long Pian Kene, the same amu the me pianivari, do my ye, Bama lupon sango me like Dani, Mewaga, Badu mia lelo, Sanda jo mi suvala, Bale, Nea te jello, do you like Larala? Mewa, Nea lo yaga, a jo so nebino, Mania, Dubina, Dubada, Soji, Some, Nea wimbazia, a jamashu. Hey, Mizu, Naro pianario, Leluene, a so macanimo, so sura. Peroma say gangwillo mejao. Doze mewa. Nebata macansoa say winne yele. Nebatane esene. Bama masine durego. And I'm a jene. Bido. Naro chapobi. Pinya nene durego. And I'm a jene mu. Ha ha ha. De cellum misua. The lo lobi. Lugang tugang pietuan shabianale. Eh. Hoje. Nasego. Jale matena limo. A cool nalo mapiao. Durori pinya sonao. Nga kuni yale me. Nea, nga ne dai chen lo la, misu.
ne line naw shwet ni ye so yin naw tai ya ma be nga le ne o tai chin nya ne ator be mewa ha misu a makan le sa chi ni ba re edi a chain misu ha doni ne pinya the a myo thami 3 yaw do o chi bi manny ne ma tai yan nai la yan nai ma re a ma ho 3 yaw yo ne no pyan nai ja la pyan nai ma re ke a ra so yin pyan naw manny ne kho tha de sia ne o ka kwe pe nai ne ဒီ မှာ နေ တော့ ရှိ တယ် ဆို တာ तू တရင် ပေး လို့ သိ တာ အမ မ လိုက် တော့ ဦး လား ငါ ဒီ ကောင် မ ကို တား ရအောင် မေး ပြီး တော့ ငါ မ ကောင်း တဲ့ အလုပ် လုပ် တာ တွေ များ နေ ပြီ နာမည် တော့ တစ် ချက် လို့ မီဆူး လို့ တွင်း နေ ပြီ အဲ့တော့ နင် တို့ ပဲ တွား ကြ တော့ မီဆူး ဟာ ပြော ပြော ဆူ ဆူ နဲ့ သူတို့ ကို ပြုံး ယီ ပြီး ကြည် နေ တဲ့ မေဝါ ကို လက် ဝှေ့ ရမ်း လိုက် ရာ မေဝါ လေး ပေါ် မြောက် တက် သွား ပြီ မန်နီ နင် တို့ တွား တော့ မီဆူး ရဲ့ တတိ ပေး စကား ကြောင့် မန်နီ နဲ့ တချောင်းတော့ပညာသင်၃ယောက်တို့ဟာမီလုံးတရံပြောင်းပြီးကောင်းကင်စီကိုပြန်တက်သွားကြပါတော့တယ်။ဦးဝင်းမြင့်ရဲ့အိမ်မှာဦးဖိုးဝေတို့ကရေနံစီမီးခွက်လေးထုံးပြီးစကားပြောနေကြတယ်။ဆရာကြီးအစောကကျောင်းတို့ကိုလာပြီးတော့ရန်တွေးတဲ့အမျိုးသမီးကိုဆရာကြီးသိလား။ဘယ်သူဘယ်ဝါဆိုတာတော့မသိပါဘူး။ဒါပေမဲ့အတော့ကိုအစွမ်းထက်တဲ့ဆုံးကွေတယောက်ဆိုတာတော့သိရင်သူကကိုဝင်းမြင့်စနီးထက်တောင်အသက်ကြီးမဲ့ထင
down tea meeting eh? Ya, hello, say adi. Now, Joe, go with me and Nale Domaba. Upo wake up, Tamma Pietante Michiobe, the soul to Kugo, Samuel Lune Hanshibari, Era down Uwe Mille, Samma Mirobe, Niluda Tiny Libari. Mejaki a tema, a one tema, meto like de ala, a lay on ya winter dobby, the canati, yammy yangone, Eddie Mimia yang dorane, a mogu, a mutami lay out danari, the roga, upo we shema, do top ten talibi, say adi, tomorrow jababi, tomorrow dio pianalo jao, a mammy zua, a nina can be keraba, danae, a mammy zuo, gave me bow, say adi, do ma dio. The two yariga, Lemayan necate, Dumadiroa, Timare epidri, Majuno taluda, Ujia pinarego, Sona a guni benima, the ta yarigaro, Dumadiro pinare sumbi mabe, Uji guni naleme, Majagi, Ayole la romasuro, they attain Mishirobo, Uji meme, Dumadiro tega, Badu pina son gentle, Upo wima, Tony abawi, the ta pina de amutami leua, အသေးချာကြည့်ပြီးမေးလိုက်ပါတယ်အဲ့ဒီအခါဒေါနီကချက်ချင်းပြန်ပြေးပေးမယ်ကျန်တဲ့အမျိုးသမီး၃ဦးကတော့တယောက်မျက်နှာတယောက်ကြည့်လျက်ရှိရာဥပိုးဝေမှာစပီးစကားဆိုပါတယ်ဦးကြီးကတော့အတင်းအကျပ်မတိုက်တွန်းလို့ပါဘူးတခုတီးထားရမှာဒီပညာတွေကနောက်တန်းတရာအတွက်တော့တကယ်ပဲမကောင်းတဲ့ပညာတွေပါပညာမြင့်လာလေလေလောဘမောဟဒေါသကိုမထိန်ချုပ်နိုင်လေလေပဲဒူမာဂျီရိုမှာမိသားစုရှိလား ရှိပါတယ်ဆရာကြီးသူတို့တွေကရောဒူမာကြီးတို့ကပညာတယ်ဆိုတာသိလားသူတို့ကတော့သိပါတယ်ဆရာကြီးသိတော့ငါစနီးငါအမေဒီပညာတက်တယ်ဆိုပြီးဂုံယူဝင်ကြွားကြလားအဲ့ဒီလိုတော့ဘယ်ပြောမလဲဆရာကြီးရေကျမတို့ပညာတွေကကြွားစရာကောင်းတဲ့ပညာတွေမှမဟုတ်တာသူတို့ကလည်းမပြောကြပါဘူးဘာလို့မပြောတာလဲဆိုတာဒူမာကြီးတို့သိလားသိတာပေါ့ဆရာကြီးရေ ဘာလို့ရှက်တယ်လို့ထင်လဲဒူမကြီးဥဖိုးဝေရဲ့အမေကိုပညာတဲ့၃ယောက်တို့အောင်မဖြစ်နိုင်ပါအဲ့ဒီအခါဥဖိုးဝေကစက်ပြီးစကားဆိုလိုက်ပြန်ပါတယ်လူတွေကကောင်းတာလုပ်တဲ့အရာကိုကြွားဝါကျင်ကြတယ်မဟုတ်လားနောက်ဆုံးအဲ့ချုပ်တက်တာကအစငါဇနီးရအဲ့ချုပ်တက်တယ်ငါအမေကအဲ့ချုပ်တက်တယ်ဆိုပြီးအသေးအမွှားလေးတွေကအစကြွားတက်တယ်မဟုတ်လားအခုငါအမေကဟိုပညာတက်တယ်ငါဇနီးရဒီပညာတက်တယ်လို့ จ้วจ๋าล่ะตูมาจีโร่ไม่จ้วบ่บ่เสียจีเอ้อล่ะสู้ยตูรู้สิทธิ์เทมตูมาจีโร่เยลงแยกโกลงว่าไม่ใจหลูหลูหมัดบ่เปล่าเจ๋มเป๋มตูมาจีโร่โกตูรู้ไม่เปล่ายินบ่าโลไม่เปล่าเยราเลยอ๋อตีล่ะจ้างโลผิดมาบ่เสียจีเอ้โกเยมีตาสู้วินนี่ก็เราจ้างเลยยาบีสู้ยตูมาจีโร่อั่วมะก้ามูนาวมะสู้ยโกเยเคมโมเนต้าตะมี้ฤอบอมาเราตูมาจีโร่เยด้อตาฤอ่ะโจ๋ล่ะเลยเม Now, so he came on a tarry the mirror aboro. A
အဲ့ဒီနောက်သူတို့အချင်းချင်းကြည့်ပြီးဆရာကြီးပြောတာမှန်နေအခုနောက်ပိုင်းတပြေးပြေးခလေးတွေနဲ့ယောက်ျားကိုစကားကောင်းကောင်းမပြောနိုင်ဘူးဖြစ်နေတာငါလည်းအတူတူပဲငါတို့တွေတပြေးပြေးနဲ့အထင်းကျုံမဲလာပြီနော်ဟုတ်တယ်လာပြီးညကနောက်ညပဲငါတို့အားလုံးစိတ်အားထက်သန်နေတယ်ပြီးတော့ငါတို့ခလေးတွေကငါတို့ကိုတပြေးပြေးနဲ့ကြောက်လာကြပြီငါသမီးလေးဆိုရင်ငါအနာတော်မလာရဲတော့ဘူးအဲ့ဒါကိုငါဝမ်းနဲ့ရမှမသိဘူးဖြစ်နေတာအခုဆရာကြီးပြောမှငါတို့ဘဝတွေအတီးကျန်တော့မဲ့အရင်မြင်နေရတယ်ဟုတ်တယ်မေဝါတို့အမမီစုတို့ဆိုရင်မိသားစုတွေတောင်မရှိတော့တကယ်ကိုကြမ်းတမ်းကုန်ပြီပညာသည်၃ယောက်တို့ဟာအချင်းချင်းတိုင်းပြင်းစကားဆိုလိုက်ကြပြီးဥဖိုးဝေဘက်ကိုလှည့်ပြီးတော့ဆရာကြီးကျမတို့လည်းပညာတွေစွန့်ကြံပါတယ်တူမာကြီးတို့ရွေးတဲ့လမ်းကမှန်ကန်ပါပဲတာဓုတာဓုတာဓုပါကွယ်ဆရာကြီးကျမတို့ပညာစွန့်တာကူညီပေးရင်အမမိစုကိုကူညီပေးပါအောင်သူနဲ့တိုက်ခိုက်နေတဲ့မဲဝါဆိုတာမိန်းကလေးငငယ်ရွယ်ရွယ်လေးတွေရဲ့ကိုခန္ဓာထဲကိုမကြခဏထုံကူးနေတဲ့စိုးအုံမကြီးပါသူ့လက်ထဲကအမမိစုကိုကယ်ပေးပါဆရာကြီးဦးကြီးတက်နိုင်တယ်လို့ကူညီပါမယ်ကွယ်ကဲကဲလက်အုပ်ချီထားကြပြီးတော့မြတ်စွာဘုရားကိုအာယုံပြုတာဒေါနီအပါဝင်ကျန်တဲ့ပညာသည်များလေးဥဖိုးဝေခိုင်းတဲ့အတိုင်းလက်အုပ်ကိုချီပြီးမျက်လုံးမှိတ်ထားကြပါတယ်အဲ့ဒီနောက်ဥဖိုးဝေဟာသူ့ရဲ့လက်သီးစုပ်ကိုနှစ်ဖူးမှတီးလိုက်ပြီးမျက်လုံးကိုမှိတ်ထားလိုက်ပါတယ်အဲ့ဒီနောက်လက်သီးစုပ်နဲ့ဒေါနီတို့စီကိုပြစ်ပေါက်ဟန်ပြုလိုက်တယ်မကြာခင်အချိန်မှာဒေါနီနဲ့ပညာသည်များဟာတကုံလုံးတစက်ဆက်တုံ့ကြီးလာပြီးသူတို့ရဲ့ပါးစပ်များကိုဟားလိုက်ချင်းမဲနဲ့နေတဲ့ရင်ကောင်းများဟာပါးစပ်ထဲမှထွက်ပြီးအိမ်အပေါင်းဝါစီကိုထွက်ကုန်ပြီးကောင်းကင်ရံကိုပြန်တက်သွားရာဦးဝင်းမြင့်ရဲ့အိမ်ဝန်းထဲမှာမဲနဲ့နေတဲ့ရင်ကောင်းများကြောင့်လာရဲ့အလင်းရောင်မင်းမထုံးလင်းနိုင်တော့ဘဲအဲ့ဒီမဲနဲ့နေတဲ့ရင်ကောင်းများရဲ့အရေးတို့သာသူ့ရဲ့အိမ်လေးထဲမှာဖုံးလွှမ်းသွားပါလေတော့တယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာမောင်တင်ဆန်းရှိသားထားတဲ့ဥဖိုးဝေနှင့်အလင်းတို့တွားကျင်သူများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှပရိသတ်များအားလုံးအတွက်ဘလို့ဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာကိုစောင့်မျှော်အားပေးနာဆင်မှုအတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်။နာဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုတင်ဆက်အထူးပဲတင်ရှိပါတယ်ရှင်။ပရိသတ်တွေအားလုံးနဲ့နောက်တစ်ခါဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါတယ်ရှင်။